အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ကျွန်တော်ပြောပြမယ့်အကြောင်းအရာကတော့ဘာလဲဆိုတော့ Manchester City အသင်းရဲ့နီးပြဖက် Guardiola ကစာချုပ်တစ်ချုပ်ဆိုပြီးတဲ့အချိန် Premier League ပွဲစဉ်နဲ့မတိုင်မီပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာသူ့ရဲ့ဆန္ဒကိုထုတ်ဖော်ပြောကြားခဲ့တယ်အဲ့ဒါကအားလုံးသိချင်နေကြတာနွေရာသီမှာမက်ဆီကိုမန်စီးတီးကဘလူးခုံမလဲဇန်နဝါရီကာလမှာရောမက်ဆီကဘလူးပြောင်းလာမလဲဆိုတဲ့အကြောင်းအရာတွေကိုမီဒီယာတွေကသိချင်ကြတာပါဒါပေမဲ့ဖက် Guardiola ကသူ့အနေနဲ့သူ့ရဲ့အမြင်ကိုပွင့်ပွင့်လင်းလင်းပြောကြားလိုက်တယ်အဓိကကနှစ်နှစ်စာချုပ်ချုပ်ဆိုပြီးတဲ့အချိန်မှာမန်စီးတီးအသင်းနဲ့သူ့မှာမပြီးပြတ်သေးတဲ့ကိစ္စတွေကိုဆောင်ရွက်ဖို့Manchester City မှာစာချုပ်တစ်ချုပ်ဆိုတယ်လို့ဆိုလိုက်တယ်ဒါကိုကြည့်ချင်းအပြင်ဖက် Guardiola ဟာ Manchester City အတွက်တီဂျာပေါက်အောင်မြင်မှုရရှိဖို့အတွက်စွမ်းဆောင်ဖို့သူသဖြင့်ချန်ပီယံလိဖလားကြီးကိုအက်တီဟက်ကွင်းကိုအရယူနိုင်ပေးဖို့အတွက်သူကလုံးဝကိုလိုလားနေတာပါဒါကြောင့်နှစ်နှစ်စာချုပ်ချုပ်ဆိုလိုက်တယ်ဒါပေမဲ့ဟိုတနေ့ကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာတော့ဖက် Guardiola ကသတင်းတောက်တွေကိုပြောကြားခဲ့တာက I want Messi to stay at Barcelona လို့ဆိုလိုက်ပါတယ်ဒါဟာဘာလဲဆိုတော့သူအချိန်ချင်းထောင်ပေါင်းမြောင်များစွာပြောခဲ့ပြီးပါပြီ Messi ဟာ Barcelona ရဲ့ကစားသမားပါ Messi ကို Barcelona အသင်းမှာပဲကစားသမားကုံဆုံးစေချင်တယ်ဆိုပြီးတော့ Guardiola ကအချိန်ချင်းပြောကြားခဲ့ကြပါသူ့ရဲ့စာချုပ်ကဒီနေ့ရာသီကုန်ထိရှိတယ်လာမယ့်ရာသီမှာဘာစီလိုနာအသင်းကသာထွက်ခွာသွားမယ်ဆိုရင်မန်စီးတီးအနေနဲ့ဇန်နဝါရီကာလမှာသူ့ကိုအကျိုးသဘောတူညီမှုစာချုပ်ချုပ်ဆိုနိုင်ပွင့်ရှိတယ်ဒါပေမဲ့ Guardiola ကိုယ်တိုင်မက်ဆီဟာဘာစီလိုနာပလေယာပါအချိန်ပေါင်းမြောက်များစွာကျွန်တော်ပြောခဲ့ပြီးပါပြီပရိသတ်တယောက်အနေနဲ့ဆိုရင်မက်ဆီကိုဘာစီလိုနာမှာပဲကစားမဘွားကုံဆုံးစေခြင်းနဲ့သူ့အနေနဲ့စာချုပ်တက်တန်းကုံဆုံးသွားရင်သူဘာတွေစဉ်းစားထားတယ်ဘာတွေအလို့ရှိတယ်ဆိုတာကျွန်တော်မသိပေမဲ့ကျွန်တော်ရဲ့ဆန္ဒအရဆိုရင်ဘာစီလိုနာအသင်းမှာပဲမက်ဆီကိုကစားမကုံဆုံးတဲ့အထိမြင်ချင်တယ်လို့ဆိုခဲ့တယ်ဒါဟာဖက် Guardiola ရင်ထဲမှာရှိတဲ့စကားပါ Guardiola ကိုယ်တိုင်မက်ဆီကိုအရန်သဘောကျတယ်သူဘာစီလိုနာကစားမဘွားရှိတဲ့တစ်ချောင်းလုံးမှာ Guardiola နဲ့၄နှစ်တာလက်တွဲခဲ့တယ်2008ကနေစပြီးတော့2012ထိလက်တွဲခဲ့တဲ့အချိန်ဘာစီလိုနာအသင်းမှာမက်ဆီဟာအကောင်းဆုံးခြေစွမ်းပြခဲ့သလိုဖက် Guardiola ရဲ့အသင်းကသူကင်တွယ်ခဲ့တဲ့၄နှစ်အတွင်းမှာ22ပွဲပဲရှုံးခဲ့တယ် Win ratio rate ရ82.4% သူ့ရဲ့နီးပြတက်တန်းတစ်လျှောက်မှာဘိုင်မြူးနစ်မှာကင်နဲ့မှတ်တမ်းပြီးရင်ဒုတိယအကောင်းဆုံးဒါပေမဲ့သူ့အနေနဲ့ချန်ပီယံလိဖလားနှလုံးရခဲ့သလိုအောင်မြင်မှုတွေရခဲ့တယ်စပိန်ပြည်မှာ Guardiola ဟာချန်ပီယံလိဆူဖလားတွေကိုအများကြီးရခဲ့သလိုနီးပြဘွားအနေနဲ့လည်းသူဟာအချိန်ချင်းအောင်မြင်ခဲ့တယ်အထူးသဖြင့်လာလီဂါကို2008 2009 2009 2010 2011 2010 3နှစ်စတရတယ်ကိုပါဒရီဖလားကို2ကြိမ်ရတယ်ချန်ပီယံလိဖလားကို2ကြိမ်ဒီစူပါဖလားကို3ကြိမ်နဲ့သူအကြိမ်ချင်းအောင်မြင်မှုတွေရထားတယ်ဒီလိုချိန်မှာဖက် Guardiola အနေနဲ့မက်ဆီနဲ့လက်တွဲမှသာလေချန်ပီယံလိရနိုင်မယ့်အခြေအနေမျိုးဟာသူ့အနေနဲ့ကပ်နူးကနေထွက်သွားပြီးတဲ့ကဘယ်တော့ခါမှချန်ပီယံလိပြိုင်ပွဲရဲ့ဆီမီဖိုင်အဆင့်ကိုထက်ကိုမကျော်နိုင်ခဲ့ဘူးဆိုတော့အားလုံးက Guardiola ဟာမက်ဆီမရှိရင်ပဲချန်ပီယံလိဖလားမရတော့ဘူးဆိုတဲ့အခြေအနေဆိုတော့တစ်ဖက်ကကြည့်တဲ့အခါမှာဘာစီလိုနာမှာပြဿနာတွေများစွာဖြစ်နေတဲ့အချိန်မက်ဆီတယောက်ဘာစီလိုနာအသင်းမှာဆက်ရှိနိုင်မလားဆိုတဲ့မိကုန်းတွေကိုဥက္ကရာတစ်တွေကမျှော်လင့်နေတယ်လက်ရှိနီးပြဖြစ်တဲ့ရိုနယ်ကူမန်ကိုတိုင်စာချုပ်တက်တန်းကုံဆုံးတဲ့အထိမက်ဆီတေချာပေါက်ရှိမယ်လို့ပြောထားသလိုစာချုပ်တက်တန်းကုံဆုံးသွားရင်လေကလပ်အသင်းမှာဆက်ရှိအောင်မယ်ဆိုပြီးယုံကြည်မှုတွေအပြည့်ရှိနေတယ်ဒါပေမဲ့ Guardiola နဲ့လက်တွဲမလားဆိုတာကတော့မိကုန်းထုတ်စရာပါဆိုတော့မက်ဆီနေနဲ့သူ့ရဲ့ကစားမတက်တန်းတခြားအောင်မြင်မှုတွေအကြိမ်ကြိမ်ရထားတဲ့အချိန်ဖက် Guardiola နဲ့စတင်လက်တွဲခဲ့တဲ့2008-2009ရာသီကစပြီးတော့သူဟာအဲ့ဒီရာသီမှာသူ့အနေနဲ့ဂိုးအပြင်ပထမရာသီမှာ38ဂိုးဒုတိယရာသီမှာ48ဂိုးသွင်းပြီးတော့သူဟာအောင်မြင်မှုတွေအများကြီးရရှိခဲ့တဲ့အထိအခြေစွမ်းဖြခဲ့တယ်ဖက် Guardiola အသင်းမှာသူ့အနေနဲ့ကစားမဘွားမှာနောက်တစ်ရာသီမှာ53ဂိုးသွင်းပြီးတော့သူ့ရဲ့ကစားမတက်တန်းတစ်လျှောက်တစ်ရာသီတည်းမှာပဲကလပ်အသင်းကစားမတက်တန်းတစ်လျှောက်မှာ83ဂိုးထိစံချိန်တင်သွင်းခဲ့ပြီးတော့အဲ့ဒီနှစ်က62ဂိုးထိသွင်းခဲ့တယ်ဆိုတော့ Guardiola အနေနဲ့မက်ဆီကိုဘာစီလိုနာမှာဆက်ရှိချင်တာတော့မှန်တယ်ဖက်မှာလည်းမက်ဆီကလည်းဘာစီလိုနာမှာဖြစ်နေတဲ့ပြဿနာရက်တွေကသူ့ကစားမဘွားကိုအပြောင်းရွှေ့ဖြစ်သွားဖို့အတွက်တွန်းအားတွေပေးနေပြီဒီလိုချိန်မှာဘယ်လိုပုံစံနဲ့ဖြစ်လာမလဲဆိုတော့ကျွန်တော်တို့မသိသေးဘူးဒီညမှာ Guardiola ဟာမက်ဆီမပါတဲ့အသင်းအနေနဲ့ချန်ပီယံလိပြိုင်ပွဲမှာဘုံမဆွဲသေးတာကျွန်တော်တို့2012ခုနှစ်ထွက်လာပြီးတဲ့ကနေလက်ရှိအချိန်ထိပါဖက် Guardiola ကိုယ်တိုင်ကမန်စီးတီးမှာ
မပြီးဆုံးသေးတဲ့ business တွေကိုထပ်ပြီးတော့စွမ်းဆောင်ဖို့မပြီးဆုံးသေးတဲ့ကိစ္စတွေကိုစွမ်းဆောင်ဖို့စာချုပ်တက်တန်းနှစ်နှစ်ထပ်တိုးခဲ့တယ်ဆိုဝန်ခံထားပေမဲ့မက်ဆီကိုတော့ဘာဆိုနာမှာဆက်ရှိနေတယ်လို့ပြောထားတယ်ဆိုတော့သူ့အနေနဲ့မက်ဆီကိုသူဘယ်လောက်ထိသူချီကျူးထားလဲဆိုရင်မက်ဆီဟာနံပါတ်9နံပါတ်10နံပါတ်8နံပါတ်6 position အားလုံးနဲ့တောက်မှန်နေမှာပါနေရာဆုံးကစားနိုင်တယ်အကောင်းဆုံးကစားမတယောက်အဖြစ်ကစားနိုင်တယ်လို့ပြောထားတယ်ဒါပေမဲ့လက်လောနေထားရဘာဆိုနာရဲ့ situation ကသူ့ကိုစာချုပ်တိချုပ်ဆိုဖို့မျှော်လင့်ထားလို့စောင်းရဒီမှာဘယ်ကြီးနဲ့ဖြစ်မရောက်ဘူးလို့ဆိုထားတယ်မက်ဆီဘက်ကအစောပိုင်းတုန်းကအချက်နှစ်ချက်တောင်းဆိုထားတယ်တစ်ချက်ကဂွာဒီယိုလာစာချုပ်ချုပ်ဆိုရမယ်ပြီးရင်စာဂျူအကွဲတို့တက်တန်းတူးရမယ်ဒီနှစ်ယောက်ပြီးတာနဲ့ငါမန်ချက်စတာစီးတီးကိုပြောင်းမယ်ဆိုတဲ့အချက်မျိုးကသတင်းတွေမှာဖော်ပြထားတဲ့အတွက်မန်စီးတီးကဒီပုံစံတိုင်းလုပ်နေတယ်ဆိုပြီးတော့မီဒီယာတွေကတော့သုံးသပ်ထားတယ်ဒါပေမဲ့ဂွာဒီယိုလာကိုယ်တိုင်ကပြန်ညင်းထားတာကမက်ဆီကိုဘာစီလိုနာအသင်းမှာပဲဆက်ရှိခြင်းတယ်ဆိုတော့သူတို့အနေနဲ့ကျွန်တော်ဖြစ်နိုင်ခြေကဘာစီလိုနာကိုဂွာဒီယိုလာသွားဖို့ကတော့လုံးဝမဖြစ်နိုင်တော့ဘူး။ဘာကြောင့်လဲစာချုပ်တဲ့အရာဆိုတော့မက်ဆီအနေနဲ့ဘာစီလိုနာကနေဘန်စီတီကိုရောက်ဖို့ကပိုပြီးဖြစ်လာနိုင်ခြင်းများတယ်။ဒါပေမဲ့အခုလောလောဆယ်ကျွန်တော်တို့သိထားတာကဘာစီလိုနာကစာချုပ်တက်တန်းကုန်ဆုံးတဲ့အထိသူ့ကိုဆက်ပြီးဟိုးထားမယ်။ဆောင်းရာသီကာလမှာလုံးဝမရောက်ဘူး။ဇန်နဝါရီကာလမှာဥက္ကဋ္ဌအသစ်ရွေးကောက်ပွဲမှာအနိုင်ရတဲ့သူကမက်ဆီကိုဆက်ပြီးထိမ့်သိမ့်နိုင်ဖို့ကိုဖြောင်းဖြရမယ်အဓိကတာဝန်ဖြစ်သူတို့မှာအဓိကပြစ်မှတ်ထားတယ်ဒီနေရာမှာနာမည်ကျော်ဘောလုံးသမားဟောင်းကြီးရီဘယ်ဒိုကတော့မက်ဆီအနေနဲ့လာလီဂါဖလားရရင်ပဲဖြစ်ချန်ပီယံလိဆုဖလားရရင်ပဲဖြစ်ကလပ်သင်းမှာဆက်နေသွားပွဲရှိတယ်ဆိုပြီးတော့တစ်ဖက်ကနေဘာစီလိုနာပြည်သက်တွေအတွက်သတင်းကောင်းတစ်ခုကိုပြောတဲ့အခါမှာဒီဂွာဒီယိုလာမက်ဆီဒီရဲ့ပေါင်းထုတ်ပွဲဟာဖြစ်နိုင်မလားမဖြစ်နိုင်လားမသိကြဘူးဒါပေမဲ့ဂွာဒီယိုလာကတော့ရင်ထဲမှာရှိတာကမက်ဆီကိုပြည်သက်တယောက်အနေနဲ့ကြည့်မယ်ဆိုရင်သူ့ရဲ့ကစားမဘွားကိုဘာစီလိုနာမှာပဲအဆုံးသတ်စေချင်တယ်လို့ပြောခဲ့ပါတယ်မန်စီးတီးအနေနဲ့အခုလောလောဆယ်မှာတော့ကျွန်တော်ကြားသိတဲ့သတင်းတွေရမက်ဆီကိုတေချာပေါက်ခေါ်မယ်ဆိုပြီးတော့ဆုံးဖြတ်ချက်ချထားသလိုဇန်နဝါရီကာလမှာပဲစတင်လှုပ်ရှားနေတယ်ဆိုတဲ့သတင်းတွေလည်းတွေ့ထားတယ်ဖက်ဂွာဒီယိုလာနဲ့မက်ဆီတို့ရဲ့ပြန်လဲပေါင်းစည်းထုတ်နိုင်မဲ့အခွင့်အရေးများရှိမလားဂွာဒီယိုလာပြောခဲ့သလိုပဲမက်ဆီဟာဘာစီလိုနာအသင်းမှာပဲကစားမဘွားကိုကုံဆုံးမလားဒါမှမဟုတ်ရှင်မန်ချက်စတာစီးတီးကရောသူတို့ရဲ့ financial power သူတို့ရဲ့ image တစ်ခုလုံးတိုးသွားနိုင်မဲ့အခွင့်အရေးဖြစ်တဲ့မက်ဆီလိုပုံရိပ်မြင့်ကစားမတယောက်ကိုအရခေါ်ယူမလားဆိုတာကတော့စိတ်ဝင်စားစရာအခြေအနေအားလုံးကိုတွေ့ရတာပါမက်ဆီအနေနဲ့ဘာဆိုနာရဲ့ဒီစပြီးတော့2008-2009ကစပြီးတော့၄နှစ်ဇက်တိုက်ကိုကမ္ဘာအကောင်းဆုံးဘောလုံးမဆုလို့ခေါ်တဲ့ FIFA Ballon d'Or ဆုကိုရခဲ့ဘူးတဲ့မှတ်တမ်းဂွာဒီယိုလာနဲ့လက်တွဲခဲ့တဲ့၄နှစ်မှာ2009 2010 2011 2012 ၄နှစ်ဆက် Ballon d'Or ရခဲ့တဲ့မှတ်တမ်းကြောင့်ဖက်ဂွာဒီယိုလာရဲ့အသင်းကိုသာပြောင်းခဲ့ရင်သူ့အနေနဲ့နောက်ထပ်ရွှေဘောလုံးစုတွေကိုအများကြီးမျှော်လင့်ပေးနိုင်တဲ့အခွင့်အရေးမျိုးရှိတယ်။သူ့ပြင်သူ့ကိုဝန်းရံမဲ့ကစားသမားတွေဟာဘာစီလိုနာမှာလက်ရှိနေတဲ့ကစားသမားတွေတဲ့အများကြီးပိုကောင်းနိုင်တဲ့အခြေအနေကြောင့်သူ့ရဲ့လက်ကျန်ကစားသမားဘဝမှာကြီးမားတဲ့အောင်မြင်မှုတစ်ခုကိုထပ်မံရယူဖို့ဆိုရင်မန်ချက်စတာစီးတီးကိုရွေးချယ်ပွဲရှိတယ်။ဒါတစ်ဖက်အနေထားရဘာစီလိုနာကပဲဆက်ထိန်နိုင်မလားတစ်ဖက်ကမန်ချက်စတာစီးတီးကပဲခေါ်သွားမလားဆိုတာတော့ကျွန်တော်တို့ထပ်ပြီးစောင့်ကြည့်ရမှာပါဆိုတော့ဂွာဒီယိုလာရင်ထဲမှာတော့မက်ဆီကိုဘာစီလိုနာအသင်းမှာပဲရာသက်ပံကစားမကုန်ဆုံးတဲ့အထိရှိကျင်နေဆိုပြီးတော့ပရီးမီးယားလိပွဲစဉ်တွေမတိုင်မီပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပြီးသူ့ရဲ့ဆန္ဒကိုဖော်ပြခဲ့တာပါဒါတွေကတော့စိတ်ဝင်စားစရာအကြောင်းတွေပါပေးသက်တွေကရောဒီပြောင်းရွှေ့ကရောဖြစ်လာနိုင်ပွဲရှိလားဒါမှမဟုတ်ရှင်ဂွာဒီယိုလာကလည်းတစ်ဖက်လှည့်နေပဲဒီလိုပုံစံမျိုးပြောခဲ့တာလားဘယ်လိုပုံစံမျိုးလဲဘာစီလိုနာကရောမက်ဆီကိုဆက်ထိန်းသိမ်းနိုင်ပါမလားတစ်ဖက်ကမန်စီးတီးကသူ့ကိုခေါ်နိုင်မလားမန်စီးတီးအနေနဲ့မက်ဆီကိုခေါ်ဖို့ပေါင်တန်း950ကို ready ရှိနေပါပြီဒီပြောင်းရွှေ့ကတော့ခံမှန်းရခတ်ပေမဲ့ပေးသက်တွေအတွက်စောင်းရသည်မှာရောနွေရာသီမှာပါအားလုံးစိတ်ဝင်စားစောင့်ကြည့်ရမယ်အပြောင်းရွှေ့ပါဖြစ်ပါတယ်ဒါကတော့စိတ်ဝင်စားစရာမက်ဆီနဲ့ဖက်ဂွာဒီယိုလာအကြောင်းကိုတင်ဆက်ပေးတာပါပေးသက်တွေနဲ့ကိုမှတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်လည်းဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျာ